အမျိုးသားဟာသူ့သားရဲ့ဆရာမကိုလမ်းမှာရီးစားဟောင်းကနှောက်ယှက်နေတာမြင်သွားပါတယ်။သူလည်းသားဖြစ်သူကိုကားပေါ်အမြန်တင်ပြီးဝင်ကူညီပေးခဲ့ပါတယ်။ဒါပေမဲ့ရီးစားဟောင်းကကြားကဝင်ပါရမလားဆိုပြီးဆရာမကိုအတင်းဆွဲခေါ်ဖို့ကြိုးစားလို့နှစ်ယောက်သားရန်ပွဲဖြစ်ပြီးဒဏ်ရာကိုစီရသွားကြပါတယ်။စိတ်ပူသွားတဲ့ဆရာမကသူ့ကိုဆေးရုံခေါ်သွားပြီးဆေးကုပေးခဲ့ပါတယ်။ဆေးဖိုးရှင်းတဲ့အချိန်ဆရာမကဆေးရုံပုံစံစာရွက်မှာသူဟာလူပြိုဖြစ်နေတာကိုသတိထားမိသွားပါတယ်ချစ်စရာသားလေးရှိနေတော့အိမ်အောင်မရှိပဲကလေးရထားတာလားလို့သူမတွေးမိသွားတာပေါ့ဆေးထုတ်ပြီးအမျိုးသားကိုပေးတဲ့အခါသူကဆရာမရဲ့အဆက်အသွယ်တောင်းလိုက်ပြီးနောက်ခါအနောက်ရှက်ပေးရင်ဖုန်းဆက်ဖို့ပြောပါတယ်ဒါပေမဲ့ဆရာမဖုန်းဖွင့်လိုက်ချိန်မှာရီးစားဟောင်းစီကရီစရာအတန်ဖိုင်တစ်ခုမတော်တဆပွင့်သွားခဲ့ပါတယ်အဲ့ဒီအတန်ဖိုင်ထဲမှာရီးစားဟောင်းကအဲ့ဒီကောင်ရဲ့ရင်အုပ်ကငါလောက်မကြည့်ဘူးငါကမှမင်းအတွက်ပိုကောင်းတာလို့ပြောနေတာပါဆရာမလည်းရှက်ရှက်နဲ့ရိုးရိုးသားသားရှင်းပြပြီးတက်လေကားထဲပြေးဝင်သွားပါတယ်ဒါပေမဲ့လူအုပ်တိုးတာကြောင့်အမျိုးသားကဆရာမရဲ့အရှိတဲကိုရောက်လာပြီးလူချင်းကက်ရက်ဖြစ်သွားပါတယ်ချက်ချင်းပဲလေတုကအိုတိုအောက်တားနဲ့ရိုမတ်တစ်ဖြစ်သွားပြီးပထမထက်ရောက်တာနဲ့ဆရာမလည်းအမြန်ပြေးထွက်သွားပါတော့တယ်နောက်ရက်မှာတော့ဆရာမကအမျိုးသားရဲ့ငါးဆိုင်ကိုရောက်လာပြီးဒဏ်ရာအတွက်လိမ့်ဆေးဘူးလာပေးပါတယ်အဲ့ဒီမှာပဲဆိုင်ထဲကငါးကန်လေးကိုသဘောကျလို့ဝယ်မယ်ပြောတာပေါ့ညနေအလုပ်ဆင်းမှလာယူမယ်ဆိုပေမဲ့အမျိုးသားကကလေးเจ้าကြိုရင်အိမ်ထိလာပို့ပေးမယ်လို့ပြောပါတယ်ဆရာမကကလေးအမေမရှိရင်လည်းကလေးပညာရေးကိုပို့ပြီးစိုက်ပါလို့စိုးရိမ်ပြီးတော့မှသူကကလေးကိုမွေးစားထားတာမလို့အမေမရှိကြောင်းအမှန်တိုင်းပြောပြလိုက်ပါတယ်အဲ့ဒီအချိန်မှာပဲကလေးလေးရောက်လာပြီးကြောင်းလိုက်ပို့ပူစားပါတယ်တစ်ချိန်တည်းမှာပဲဆရာမရဲ့စစ်ဆက်ထားတဲ့သူပါရောက်လာပြီးအမျိုးသားကဆရာမကိုစိတ်ဝင်စားနေတာရိပ်မိလို့သူ့ကိုယ်သူစစ်ဆက်ထားသူပါဆိုပြီးမန်တက်ကမိတ်ဆက်ပါတယ်ဒါပေမဲ့အမျိုးသားကသူ့ကက်ပြားကိုဂယုမစိုက်ပဲဆရာမကိုပဲကလေးเจ้าလိုက်ပို့ပေးဖို့အကူအညီတောင်းရလမ်းကြုံတာမလို့ဆရာမကလည်းသဘောတူလိုက်ပါတယ်။ကျောင်းဆင်းတော့အမျိုးသားကငါးကန်ယူပြီးဆရာမစီလာခဲ့ပေမဲ့သူမကစစ်ဆက်ထားသူနဲ့စောစောပြန်သွားပြီလို့တခြားဆရာမကပြောပါတယ်။တကယ်တော့ဆရာမဟာသူမကိုအတင်းစခန်းချဖို့ခေါ်လာတဲ့စစ်ဆက်ထားသူပေါ်စိတ်ပြက်နေတာပါ။မိဘတွေသဘောကျလို့သာစစ်ဆက်ထားပေမဲ့သူမလုံးဝမချစ်ပါဘူး။အဲ့ဒါကြောင့်အမျိုးသားစီမက်ဆေ့ချဖို့အလုံးမှာစစ်ဆက်ထားသူရောက်လာလို့လန့်ပြီးအမျိုးသားစီမတော်တဆဖုန်းခေါ်မိသွားပါတယ်။ဖုန်းလိုင်းပွင့်နေမှမသိပဲဖုန်းကိုမှောက်ထားလိုက်တဲ့အချိန်စစ်ဆက်ထားသူကသူ့အလုပ်မျိုးကြီးကိုပြောင်းရမှာမလို့အတူလိုက်ခဲ့ဖို့ပြောပါတယ်။ဆရာမကတော့ပထမဆုံးအကြိမ်အဖြစ်ပြက်သားအငင်းဆိုလိုက်ပြီးမိဘတွေအတွက်နဲ့ကိုယ်ခံစားချက်ကိုအနစ်နာမခံတော့ပဲလမ်းခွဲလိုက်ပါတယ်ဖုန်းထဲကနေလမ်းခွဲလိုက်ပြီးဆိုတာကြားလိုက်ရတဲ့အမျိုးသားဟာချက်ချင်းပဲဖုန်းချပြီးသူမစီပြေးသွားပါတော့တယ်တကယ်တော့သူတို့နှစ်ယောက်ဟာမစားတဲ့ကတယောက်အပေါ်တယောက်စိတ်ဝင်စားခဲ့ကြတာပါဒါပေမဲ့ရောက်သွားတဲ့အချိန်မှာတော့စစ်ဆက်ထားသူကဆရာမရဲ့လက်ကိုကင်ထားတာမြင်လိုက်ရပါတယ်